channel. Education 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 channel. Good morning class ဒီနေ့ English grammar pattern ထဲမှာအရေးကြီးတဲ့ pattern တစ်ခုဖြစ်တဲ့ reported speech ကိုလေ့လာကြမယ်။ဟုတ်ပါဆရာမ။ကဲဒီနေ့သူတို့ကိုမမြင်မိပါလား။သူတို့ပဲရောက်နေလေ သူနေမကောင်းလို့ကြောင်တက်နိုင်လို့ပြောပါဆရာမ ။ဟုတ်ပါပြီ။အခုပြောထားတဲ့စကားကိုလေ့လာကြည့်ရအောင်။ဘယ်စကားက direct speech ဖြစ်ပြီးတော့ဘယ်စကားက indirect speech ဖြစ်မလဲ။ ဒီနေ့သူတို့ကိုမမြင်မိပါလားဆိုရဲဆရာမပြောတဲ့စကားက direct speech ဖြစ်ပြီးအောင်ခိုးဖြည့်တယ်သူနေမကောင်းလို့ကြောင်းတက်နိုင်ဘူးလို့ပြောပါတယ်ဆိုတဲ့စကားက indirect speech ပါဆရာမ မှန်ပါတယ်ကွယ် direct speech နဲ့ပြောတဲ့ဝါကျကတော့တစုံတဦးကသူပြောလိုချင်တဲ့အကြောင်းအရာကိုဓာတ်ရိုက်ပြောဆိုနေတာဖြစ်ပြီးတော့ indirect speech နဲ့ပြောတဲ့ဝါကျကတော့တစုံတဦးပြောခဲ့တဲ့အကြောင်းအရာကိုတစုံတစ်ယောက်ကနောက်ထပ်တစ်ဆင့်ပြန်လည်ပြောပြနေခြင်းဖြစ်တယ်ဒီနေရာမှာအောင်ကူပြောတဲ့ဝါကျကိုသူရအတိုင်းပြန်ပြောမယ်ဆိုရင် I will not attend the class today because I'm not feeling well ဆိုပြီးသုံးရမှာဖြစ်တယ်။ကဲအခုပြထားတဲ့ဝါကျလေးတွေကိုလေ့လာကြည့်ရအောင် Example 1 Turat said I'm going back home because I'm not feeling well. Turat said that he was going back home because he was not feeling well. Example 2 Julie said to Teja I saw your sister near my house yesterday. Julie told Tessa that she had seen his sister near her house the previous day. ကဲအောက်မှာပြထားတဲ့ဝါကျလေးတွေကိုလေ့လာပြီးတော့ဘာတွေထူးခြားတာတွေလဲတယောက်လောက်ပြောကြည့်ပါဦး Example 1က direct speech က set ကို indirect speech မှာ set that လို့ပြန်ရေးပြီးတော့ example 2က direct speech က set to ကို indirect speech မှာ told that လို့ပြန်ရေးထားတာကိုတွေ့ပါတယ်ဆရာမ ဟုတ်ပါတယ် example 1ရဲ့ direct speech မှာပြောသူ addresser ကသူရဖြစ်ပြီးတော့အပြောခံရသူ address မပါတဲ့အတွက်သူရ set လို့ပဲသုံးရမယ် example 2မှာတော့ပြောသူ addresser ကချိုလေးဖြစ်ပြီးတော့အပြောခံရသူ address ကတေစာဖြစ်တဲ့အတွက်ချိုလေးတူတေစာဆိုပြီးတော့သုံးရမယ်ဒီနေရာမှာဓာတ်ရိုက်စကားပြောအမှတ်သား quotation marks လို့ခေါ်တဲ့မျက်တောင်ဖွင့်ပိတ်လေးတွေကိုဖြုတ်ပြီးတော့ that ဆိုတဲ့စကားဆက်နဲ့ဆက်ပေးရပါမယ် direct speech ကနေ indirect speech ကိုပြောင်းတဲ့အခါမှာ addresser plus set ကို indirect speech မှာ addresser plus set that addresser plus set to plus addressee ကို indirect speech မှာ addresser plus to plus addressee that ဆိုပြီးပြောင်းနေရမယ်ဒီနေရာမှာ to ကိုပဲပုံတင်မသုံးဘဲနဲ့တခြား reporting verb တွေဖြစ်တဲ့ requested recommended commanded အစရှိတဲ့ verb တွေကိုလည်းမူရင်းဝါကျတွေရဲ့အဓိပ္ပာယ်ကိုကြည့်ပြီးတော့ပြောင်းလဲသုံးရမယ်ဆိုတာကိုမှတ်ထားကြနော် ဟုတ်ကဲ့ပါဆရာမ နောက်ထပ်ရောဘာတွေပြောင်းလဲသွားတာတွေ့သေးလဲ direct speech တွေမှာပါတဲ့ I က indirect speech တွေမှာ he သို့မဟုတ် she ပြောင်းသွားပြီး my your တို့ကလည်း his တွေ Harry ပြောင်းသွားပါရဲ့ဆရာမ ဟုတ်ပါတယ် direct speech ကနေ indirect speech ကိုပြောင်းရမှာ pronoun နာမ်စားတွေကိုလည်းပြောင်းလဲပေးရမယ် example 1 direct speech မှာပြောရသူသူရကဓာတ်ရိုက်ပြောနေတာဖြစ်တဲ့အတွက် I ကျွန်တော်ငါဆိုပြီးတော့သုံးပေမဲ့ indirect speech မှာတစ်စိမ့်ပြန်ပြောတာဖြစ်တဲ့အတွက်သူရကို he ဆိုပြီးနာမ်စားသုံးပေးရမယ်အကယ်၍သူရမဟုတ်ပဲနဲ့စွစွဆိုပြီး main ကလေးသာဖြစ်နေမယ်ဆိုရင်တော့ main ကလေးအတွက်နာမ်စား she ကိုသုံးပေးရမယ် example 1 I'm going back home because I'm not feeling well. Turat said that
he was going back home because he was not feeling well. အဲ့ဒါဆို mind တို့ your တို့ကနေ his တွေ her တွေပြောင်းကုန်တာယောက်ျားလေးမိန်းကလေးနဲ့ဆန်တာပေါ့နော်ဆရာမ မှန်ပါတယ် direct speech ကနေ indirect speech ကိုပြောင်းတဲ့နေရာမှာ pronoun မှန်ကန်စွာပြောင်းတတ်ဖို့ကလည်းအရေးကြီးတယ်အခုပြထားတဲ့ example 2မှာ I ဆိုတာကပြောသူ attractor ဖြစ်တဲ့ချိုလေးကိုရည်ညွှန်းတာဖြစ်တဲ့ချိုလေးရဲ့အိမ်ဆိုတဲ့အတွက် my house ကနေပြီးတော့ her house ကိုပြောင်းပေးရမယ် your ဆိုတာကတော့အပြောခံရသူ attractee တေစားကိုရည်ညွှန်းတာဖြစ်တဲ့ဒီနေရာမှာတေစားရဲ့အမကိုတွေ့တယ်ဆိုတော့ your sister ကနေပြီးတော့ his sister ဖြစ်ကိုပြောင်းပေးရမယ်ကျောင်းမခွဲခြားရုံသာမကဘဲနဲ့ပြောသူနာမ်စာ subject pronoun လားခံရသူနာမ်စာ object pronoun လားပိုင်ဆိုင်မှုပြနာမ်စာ possessive pronoun လားဆိုပြီးတော့စဉ်းစားပြီးတော့ပြောင်းပေးရမယ် singular subject pronoun တွေဖြစ်တဲ့ I တို့ you တို့ကို indirect speech မှာယောက်ျားလေးဆိုရင် he မိန်းကလေးဆိုရင် she လို့ပြောင်းပေးရမယ် singular object pronoun တွေဖြစ်တဲ့ me တို့ you တို့ကို indirect speech မှာယောက်ျားလေးဆိုရင် him မိန်းကလေးဆိုရင် her လို့ပြောင်းပေးရမယ် singular possessive pronoun တွေဖြစ်တဲ့ my your တို့ကိုတော့ယောက်ျားလေးဆိုရင် his မိန်းကလေးဆိုရင် her ဆိုပြီးပြောင်းပေးရမယ် subject pronoun မှာ plural တွေဖြစ်တဲ့ we တို့ you တို့ကိုတော့ယောက်ျားလေးမိန်းကလေးစဉ်းစားစရာမလိုတဲ့အတွက် indirect speech မှာ they လို့ပြောင်းပေးရမယ် object pronoun တွေဖြစ်တဲ့ us တို့ you တို့ကိုတော့ indirect speech မှာ them လို့ပြောင်းပေးရမယ် plural possessive pronoun တွေဖြစ်တဲ့ our your တို့ကိုတော့ indirect speech မှာ their ဖြစ်ကိုပြောင်းပေးရမယ် pronoun ပြောင်းတဲ့ဇာတ်လေးကိုခုဒီချိန်ပြထားတဲ့ဇာတ်လေးကိုကြည့်ပြီးတော့မှတ်ထားကြမယ်နော် ဆရာမ bus test တွေလည်းပြောင်းတာတွေ့ပါတယ်ဆရာမ exam 1မှာ well ကနေ watch am ကနေ was ပြောင်းပြီး exam 2မှာ saw ကနေ had same ပြောင်းသွားပါတယ်ဆရာမ မှန်ပါတယ် direct speech ကနေ indirect speech ကိုပြောင်းရမှာ both tense တွေကိုလည်းမှန်ကန်စွာပြောင်းပြရမယ်။ဒါရိုက်ပြောနေတော့ကတော့ present tense နဲ့ပြောပြီးမယ်။တစ်စစ်ပြန်ပြီးရေးရတဲ့ indirect speech မှာတော့ past tense အဖြစ်ကိုပြောင်းပြရပါမယ်။ tense ပြောင်းလဲပုံတွေကိုအခုဒီချိန်ပြထားတဲ့ဇာတ်လေးနဲ့မှတ်ထားကြမယ်။ direct speech မှာ present simple ကနေ indirect speech မှာ past simple ကိုပြောင်းပြရမယ်။ direct speech past simple ကနေကတော့ indirect speech မှာ past perfect ကိုပြောင်းပြရပါမယ်။ present continuous ကိုတော့ indirect speech မှာ past continuous past continuous ကိုတော့ indirect speech မှာ past perfect continuous modal verb တွေဖြစ်တဲ့ can ကို indirect speech မှာ could will ကို indirect speech မှာ would shall ကို indirect speech မှာ should may ကို indirect speech မှာ might အဖြစ်ကိုပြောင်းပြရပါမယ်။ချွင်းချက်အနေနဲ့ကတော့ must ကို indirect speech မှာ had to have to ကိုလည်း indirect speech မှာ had to အဖြစ်ကိုပြောင်းပြရပါမယ်။ tense ပြောင်းလဲပုံတွေကိုအခုဒီချိန်ပြထားတဲ့ဇာတ်လေးနဲ့မှတ်ထားကြမယ်။ဟုတ်ကဲ့ပါဆရာမ။နောက်ထပ်ဘာတွေပြောင်းလဲသွားတာတွေ့လဲ။တရားတော်ပြောကြည့်ပါဦး yesterday ကနေ the previous day ပြောင်းတာတွေ့ပါဆရာမ ။ဟုတ်ပါတယ်။ direct speech ကနေ indirect speech ကိုပြောင်းရမှာ time and place adverbial တွေကိုလည်းတတိကျကျပြောင်းလဲပြဖို့လိုအပ်တယ်။သူတို့ကိုမှန်မှန်ကန်ကန်ပြောင်းတတ်ဖို့အတွက်အခုဒီချိန်ပြထားမယ့်ဇာတ်လေးကိုတစ်ချက်လေ့လာကြည့်အောင်နော်။ direct speech ကနေ indirect speech ကိုပြောင်းတဲ့အခါမှာ this ကို that these ကို those here ကနေ there now ကနေ then ago ကနေ before today ကနေ the day yesterday ကနေ the day before ဒါမှမဟုတ် the previous day tomorrow ကနေကလည်း the next day သို့မဟုတ် the following day next flags ကနေ the following flags ဆိုပြီးတော့သက်ဆိုင်ရာအောင်ထည့်လို့ရပါတယ် last flags ကနေပြီးရတယ် the previous flag ဆိုပြီးတော့ indirect speech မှာပြောင်းပြရမယ်ကိုမှတ်ထားကြမယ်နော်ဟုတ်ကဲ့ပါဆရာမကဲနောက်ဆုံးအနေနဲ့ပြီးထားတဲ့ direct speech တွေကတော့တိုက်ရိုက်ပြောစကားဖြစ်တဲ့အတွက် quotation marks လို့ခေါ်တဲ့မျက်တောင်အဖွင့်ပိတ်လေးတွေကိုပါပြီးမဲ့ indirect speech မှာတော့ရိုးရိုးဝါကြကိုပြန်ပြောင်းတော့ပြီးဖြစ်တဲ့အတွက် quotation marks လို့ခေါ်တဲ့မျက်တောင်အဖွင့်ပိတ်လေးတွေမပါတော့တာတွေ့ရနော်တွေ့ပါရဲ့ဆရာမဟုတ်ပါပြီအခုထိ teacher ရှင်းပြခဲ့တာတွေကို
နေကုန်းချုပ်ပြောရမယ်ဆိုရင် statement ရိုးရိုးဝကြကို direct speech ကနေ indirect speech ကိုပြောင်းတဲ့နေရာမှာနံပါတ်1 reporting of တွေဖြစ်တဲ့ set တို့ to နဲ့အတူစကားဆက်သက်ကိုထည့်ပေးရမယ်နံပါတ်2 personal pronoun တွေကိုလည်းတင့်တော်သူလို့ပြောင်းလဲပေးရမယ်နံပါတ်3 both tense တွေကိုလည်းမှတ်ကန်စွာပြောင်းပေးရမယ်နံပါတ်4 time and place appropriate လို့ခေါ်တဲ့အချိန်ပြဖို့နေရာပြဖို့တွေကိုလည်းမှတ်ကန်စွာပြောင်းလဲပေးရမယ်ကိုနားလည်သဘောပေါက်လောက်ကြားပြီလားနားလည်ပါပြီဆရာမဟုတ်ပါပြီအခုတစ်ချက်နောက်ထပ်ဥပမာလေးတွေပြပေးပါအောင်မယ်ဘာတွေထူးခြားတာတွေ့လဲပြောကြည့်ပါဦးအခုပေးထားတဲ့ direct speech ဝါကြတွေကမြေပုံးဝါကြတွေပါဆရာမ reported verb တွေကလည်း search တို့ those တို့မဟုတ်တော့ပဲ ask ကိုပြောင်းသွားပါတယ်ဆရာမ now that မပါတော့ပါဘူးဆရာမ ဟုတ်ပါတယ်ကွယ်အခု direct speech နဲ့ပေးထားတဲ့ဝါကြတွေကတော့မြေပုံးဝါကြတွေပါဒီနေရာမှာ reporting verb တွေကိုလည်း set တို့ to တို့မသုံးပဲ ask ကိုပြောင်းပြီးသုံးပြရမယ်တခါတလေမှာ wanted to know နဲ့သုံးရတာလည်းရှိတယ် wanted to know နဲ့ရေးတဲ့ indirect speech နဲ့ ask နဲ့ရေးတဲ့ indirect speech ကိုအခုဒီချက်ကပြပေးမယ်နော် now သမီးတယောက်ပြောသလိုပဲ that လည်းမပါတော့ပါဘူး attractor flax ask flax attractee flax if whether wh question what attractor flax wanted to know flax if whether wh question word flax attractee အားလုံးမှတ်မိကြရဲ့လားမှတ်ပါရဲ့ဆရာမဒီဘုံဝကြရကြီးတူတူ example 4ရဲ့ indirect speech မှာမျိုးကုန်းစလုံးဟောင်းပြန်ထည့်ပေမဲ့ example 3မှာကံပြန်မထည့်ပဲ if ဆိုတာတွေ့ပါတယ်ဆရာမဟုတ်ပါတယ် example 3ကမျိုးကုန်းဝကြက yes no question ပုံစံဖြစ်တဲ့ auxiliary တွေ verb to be verb to do verb to help modal verb အစရှိတဲ့စကားလုံးတွေနဲ့စပြီးမိထားလို့ if ဒါမှမဟုတ် whether ကိုသုံးပြရမယ် example 4ကမေးခွန်းဝကြ wh question word တွေဖြစ်တဲ့ what when well why how long who စတဲ့စကားလုံးတွေနဲ့ပေးထားတာဖြစ်တဲ့အတွက် wh question word ကိုပဲပြန်သုံးရမယ်နော်မှတ်မိကြရဲ့လားမှတ်မိပါတယ်ဆရာမဆရာမမြေပုံးဝါကြအတွက် tense ပြောင်းမှုကရိုးရိုးဝါကြ statement မှာတော့ကလည်းအတူတူပဲလို့ထင်ပါတယ်ဆရာမဟုတ်ပါတယ် tense ပြောင်းပုံကတော့တူတူပါပဲဒါပေမဲ့တခုမှတ်ထားရမှာက direct speech မှာ question format က wh question word plus auxiliary plus subject plus main verb question mark ပုံစံဖြစ်တဲ့အခါ indirect speech ကိုပြောင်းတဲ့အခါမှာရိုးရိုးဝါကြပုံစံကိုပဲပြန်ပြီးပြောင်းသွားတယ် question mark လည်းမလိုတော့ပါဘူး example 3မှာ direct speech ကCan I borrow your pen? ထပ်ထပ် set အောင်ဆိုပြီးပေးထားတဲ့ဝါကြမှာ indirect speech မှာ x ထပ်ထပ် if or whether he could borrow her pen လို့ရေးရင်တော့မှန်ပါတယ်အဲ့ဒီနေရာမှာမူရင်းဝါကြအတိုင်း x ထပ်ထပ် if or whether could he borrow her pen လို့ရေးလိုက်ရင်တော့မှားပါတယ် example 4ရဲ့ direct question မှာက well did you spend question mark ဆိုတဲ့မေးခွန်းမှာ auxiliary did ကိုသုံးထားပြီး past tense ဖြစ်တဲ့အတွက် indirect speech ကိုပြန်ရေးတဲ့အခါမှာ past participle ပုံစံကိုပြန်ပြီးတော့ရေးပေးရမယ်ဒီနေရာမှာ Dolly တို့ကိုဖြို how did you spend last summer holiday လို့ပေးထားတဲ့မေးခွန်းဝါကြမှာ Dolly asked ကိုဖြို how he had spent previous summer holiday လို့ပြောင်းရေးတော့မှန်ပါတယ်အဲ့ဒါကိုပေးထားတဲ့မူရင်းဝါကြအတိုင်းDolly asked Gopyo how had then he spent previous summer holiday လို့ရေးရင်လည်းမှားပါတယ်အဲ့လိုပဲ Dolly asked Gopyo how he spent his previous summer holiday လို့ရေးရင်လည်းမှားတယ်ဆိုတာကိုနားလည်ကြပြီလားနားလည်ပါပြီဆရာမဆရာမ pronoun ပြောင်းတာတို့ time and place adverbial တွေပြောင်းတာကတော့အတူတူပဲနော်ဟုတ်ပါတယ်အတူတူပါပဲကဲအခုဆရာမတို့ statement
ယူယူဝါကြနဲ့ question မေကွန်းဝါကြ robotic speech ပြောင်းလေးတွေကိုတေချာနားလည်ပြီဆိုတော့နောက်တစ်မျိုးကိုလေ့လာကြည့်ရအောင်ဒီချက်ကတခြားဥပမာလေးတွေကိုပြမယ်နော်တစ်ချက်ကြည့်ကြည့်ပါဦး Example 5 The traffic police said to Muya please show me your driving license The traffic police told Muya to show him her driving license Example 6 The teacher told her student don't write anything until you hear the bell. The teacher reminded her students not to write anything until they heard the bell. ဒီဥမာလေးတွေကိုကြည့်ပြီးတော့ဘာတွေထူးခြားအတွေ့လဲပြောကြည့်ပါဦး Indirect speech တွေမှာ that လေးမပါတဲ့အပြင် please နဲ့ don't ကိုလည်းပြန်မထည့်ရတွေ့ပါတယ်ဆရာမ ဟုတ်ပါတယ်အခုပေးထားတဲ့ example တွေကတော့ request and commands အမိန့်ပေးဝတ်ကြစေခိုင်းဝတ်ကြတောင်းဆိုဝတ်ကြတားမြစ်ဝတ်ကြစတာတွေဖြစ်တဲ့အတွက် imperative ပုံစံနဲ့ရေးထားတာပါဒီနေရာမှာ direct speech ကနေ indirect speech ကိုပြောင်းမယ်ဆိုရင် both infinitive နဲ့စတဲ့အခါ to plus both infinitive ပုံစံကိုရေးပေးရမယ် don't နဲ့စတဲ့ negative အငြင်းဝတ်ကြတွေကိုတော့ not to plus both infinitive ပုံစံကိုပြောင်းပေးရမယ် please ကျေးဇူးပြု၍ဆိုတဲ့အသုံးနှုန်းကတော့ direct speech မှာထည့်သုံးလေးရေးလေးရှိပေမဲ့ indirect speech မှာတော့တစ်စိမ့်ပြန်လည်ရေးတာဖြစ်တဲ့အတွက်ပြန်ရေးဖို့မလိုတော့ပါဘူးဒီနေရာမှာ reporting verb တွေဖြစ်တဲ့ requested order reminded အစရှိတဲ့ verb တွေကိုလည်းတင့်တော်သလိုပြောင်းပြီးသုံးပေးရမယ်ဆိုတာကိုမှတ်ထားကြနော်ဟုတ်ကဲ့ပါဆရာမ direct speech ကနေ indirect speech ကိုပြောင်းတဲ့အခါမှာ adressor plus set to plus addressee plus don't plus both infinitive ကို indirect speech မှာတော့ addressor plus told or order plus addressee plus not to plus both infinitive ပုံစံကိုပြောင်းပေးရမယ် addressor plus set to plus addressee plus please both infinitive ပုံစံကိုတော့ indirect speech မှာ addressor plus requested or told plus addressee plus to plus both infinitive ပုံစံကိုပြောင်းပေးရမယ်နားလည်ကြပြီလားနားလည်ပါပြီဆရာမ Buff tense တွေပြောင်းတဲ့ဟာပြောင်းပြီးတော့တချို့မပြောင်းဘူးနော်ဆရာမ ဟုတ်ပါတယ်ပြီးထားတဲ့ direct speech တွေရဲ့တကယ် main verb တွေကိုတော့ to သို့မဟုတ် not to တွေနဲ့ပြန်ရေးရတာမဟုတ်လို့ both infinitive ကိုတော့မပြောင်းဘဲနဲ့ပြန်ရေးရတာပါဥပမာ please show me ကနေ to show him ဖြစ်ပြီးတော့ don't write anything ကနေ not to write anything ဆိုပြီးပြောင်းရတာပါဒါပေမဲ့ example 6မှာနောက်ကပါလာတဲ့ clause က until you hear the bell ဆိုတော့ until they heard the bell ဆိုပြီးတော့ present tense ကနေပြီးတော့ past tense ကိုပြောင်းပြရတာတွေ့ရမလားတွေ့ပါပါတယ်ဆရာမ to သို့မဟုတ် not to ရဲ့နောက်က both infinitive ကိုမပြောင်းလဲပဲရေးပေမဲ့တခြားနောက်ကလိုက်လာတဲ့ clause မှာပါလာတဲ့ tense တွေကိုတော့ပုံမှန်တိုင်းပြောင်းပြရမယ်ဒါကြောင့်တခြား reported speech တွေလိုပဲ both tense pronoun နဲ့ time and place adverbials အချိန်ပြပုံနေရာပြပုံတွေကိုတော့ပြောင်းပြရပါမယ်နားလည်ပြီလားကလေးတို့နားလည်ပါပြီဆရာမအခုချိန်ထိဒီချိန်ရှင်းပြတာကိုပြန်ကြည့်လိုက်ရင် reported speech မှာ statement ရိုးရိုးဝါကြ question မေးခွန်းဝါကြနဲ့ request and comment တောင်းဆိုအမိန့်ပေးဝါကြတွေကို direct speech ကနေ indirect speech ကိုကောင်းကောင်းနားလည်ပြီလို့ဒီချက်ချင်းနဲ့ကဲအခုဒီလေ့ကျင့်ခန်းလေးတွေကိုတစ်ချက်လောက်ကြည့်ရအောင် Number 1 The dentist said to Tuza open your mouth wider so that I can see your teeth Number 2 Momo said you must return my books on Monday Mama Number 3 Mother said to Coco why didn't you study your lesson last night Number 4 The teacher said have you done your homework Jojo. Number 5, the teacher said to Nini, don't be late for the class. Okay, the exercise လေးတွေကို layout တစ်ဖွဲ့ group ဖွဲ့ပြီးတော့ဖြည့်ကြည့်ရမယ်။ Okay, ဒီသမီးလေးယောက်ကတော့ group A နောက်ကသားလေးလေးယောက်က group B ရှေ့ကသမီးလေးယောက်က group C
နောက်က၄ယောက်က group D နဲ့ကျန်တဲ့သူတွေကတော့ group E နော်ဒီချိန်ကအချိန်15မိနစ်ပေးမယ်နော် ကဲအချိန်စိပြီကဲဒီတစ်ခါမှာ group A ကစပြီးတော့ direct speech နဲ့ရေးထားတဲ့ဝါကြောက်ကိုမေးခွန်းဖတ်ပြမယ်ပြီးရင်ကိုခေါ်တဲ့လူတစ်ယောက်ကိုနာမည်ခေါ်ပြီးတော့မေးမယ်နာမည်ခေါ်ခံတဲ့သူက interest speech နဲ့ရေးတဲ့ဝါကြောက်ကိုပြန်ပြီးတော့ဖတ်ပြမယ်ကဲ group A ကနေစမယ်နော် The dentist said to Tusa, open your mouth wider so that I can see your teeth. I need to The dentist told Tusa to open her mouth wider so that he could see her teeth. မှန်ပါတယ်ကွယ်ကဲ group B ကနံပါတ်2ကိုဖတ်ပြပါအောင် Momo said, "You must return my books on Monday, Mama." The reveal. Momo told Mama that he had to return her books on Monday. မှန်ပါတယ်ကွယ်ကဲ group C Mother said to Coco, why didn't you study your lesson last night? ဆရာပြောမအောင်မေးချင်ပါတယ်ဆရာမ Mother asked Coco why he hadn't studied his lesson the previous night. မှန်ပါတယ်ကွယ်ကဲ group D ကတရားဖတ်ပြပါအောင် The teacher says, have you done your homework? Jojo. Uncle, me my son. The teacher asked Jojo if he had done his homework. မှန်ပါတယ်ကွယ်ကဲ group E ကတယောက်ကဖတ်ပြပြီးတငယ်ချင်းနာမည်ကိုခေါ်ပေးပါအောင် The teacher said to Nene, don't be late for the class. ဟင်းချက်ကိုမေးချင်ပါတယ်ဆရာမ The teacher told Nene not to be late for the class. မှန်ပါတယ်ကွယ်ကဲအားလုံးတော်ပါတယ်နော်အခုဆိုရင်တာတို့သမီးတို့ကဒီနေ့တင်တဲ့ reporter speech ကိုတည်စစနားလေသဘောပေါက်ပြီလို့ဒီချက်ထင်တယ်ဟုတ်လားကလေးတို့ဟုတ်ပါတယ်ဆရာမကဲဒါဆိုဒီနေ့ဒီလောက်နဲ့နားကြဆို goodbye class Goodbye teacher thank you teacher Education Channel